ကဘာတမရှိတဲ့လူမြတ်မြမာတတဝါအလုံးမကြပါစေသင်္ခါကြပါစေလို့စွသူမုန်းသူမခွဲကြပဲနဲ့ဒီနေ့သေးတဲ့နှလုံးသားထဲကနေပြီးတော့မေတ္တာဓာတ်တွေပို့လို့ပြီးတဲ့နောက်မိမိရဲ့ခန္ဓာကိုယ်တတိလေးနဲ့ကပ်ဘောဘီဒီဘာမလားဗျာဘာသာဘုရှိလို့လားဘာဘုရှိလို့လားဘာဘုရှိလို့လားအဲဒီမှာရက်စီထားတဲ့ခန္ဓာကိုယ်ကဒီနေ့မှာအာဟုဘလုံးကြီးပဲယောဂီတွေပြန်နေမှာပြောင်းကြည့်ပြီးအာဟုဘခန္ဓာတွေဘောမြန်ရတယ်သူဒီအာဟု